นอกจากลูกนี่ก็กันสู้กันกองหมู่กุตุอกุตุกันไม่เปล่าเว้ยเนี่ยที่ป้องเองเนี่ยกันกองเนี่ยรู้ชื่อว่าอุษาแต่ลายเนี่ยกันกองเนี่ยรู้ทีเอ้อล่ะตะเกยก็กันเนี่ยอโจตาลิ้นဖြစ်တယ်กันกองน่ะไม่หุบเตียวเนาะเตียวๆนึกเสร็จได้คารู้สุดท้องได้คาจะกันกองมาสิไม่เปล่าจ้ะกระแดดซะ ผมมาเปลี่ยนอยู่ฤดาติโลပြောတာမဟုတ်ဘူးဘုမာစကားနဲ့မဟုတ်တဲ့အခါကျတော့လေခွတ်လက်ပဲကံကောင်းပါစေလို့ပြောကြတာအဲ့တော့ကံကောင်းတာဒီပေါ်ရင်လေကံကောင်းတယ်လို့ပြောတယ်စီပေါ်ဥစ္စာတုတ်တဲ့ရင်လေကံကောင်းတယ်လို့ပြောတယ်အစီးရင်ကလွတ်သွားရင်လေကံကောင်းတယ်လို့ပြောတယ်အဖမ်းမခံရရင်လေကံကောင်းတယ်လို့ပြောတယ်အမျိုးစုံပဲကံကောင်းတယ်လို့ပြောတာတွေကအဲ့ဒါဟာ ဆိုချိုးကလွတ်မြောက်နေတာဟိုကံကောင်းတယ်လို့ပြောတာကံဆိုတာအကြောင်းတရားသာလင်ဖြစ်တယ်အဲ့တော့အကြောင်းတရားကောင်းအောင်လုပ်ဖို့လိုတယ်ဆိုတာမမေ့ဖို့ပေါ့နော်မမေ့ဖို့အဲ့တော့မြတ်စွာဘုရားဟောတာတမပတ္တိဆိုတဲ့တုတ်တံမှာဟောထားပုံလေးကိုကြည့်ကံကောင်းနေဆိုတာကုသနာမှာကုသတရားတွေဖြစ်မှာကံကောင်းတယ်လို့ပြောလို့ရတယ်ဘာလို့လို့ဆိုရင် อนัวิสสะทุกขวิปากะลักษณะอภิเคมิก้าวญุชันตาริโกเป้นน่ะนะกุตุเตยะเด้เอริกุตุเตยะกุตตนะมาสิโกดาจังโหกันก้าวจินสิทธาโกเปลี่ยนสิทธาสิทธาจ่ารอเปลี่ยนมวยะเมจะตริมทาจะโหโพระวะตาผิดพี่รอสิทธาไม่ก้าวเนี่ยหลูริอายิผิดโพระวะตาผิดพี่ ยัสสวะพะยาเยอสงมาเนี่ยอัญญีมณีနိုင်แม้เนี่ยสိတ်ปုတ်สိတ်ยุติเนี่ยณีจาระတွေอ่ะอมตะมะเมียเออสိတ်ท้าโหบลูเปลี่ยนอ่ะมะแลลุสรเอาจิยัสสวะพะยาเยอสงมาอปอโตโตโตมะกาวเนี่ยอลุลงอะได้อปอมายุ่งจีมุสိတ်ဝင်စားမှုเนปาระโหอัตตัตถะตระเตยาเก่แม่จีนลุสรสรว่า လူတယောက်ဟာစိတ်ဝင်စားဘူးဆိုရင်ကိုယ်အိမ်မှာကိုယ်ဝယ်ထားတဲ့ဘုရားကံတော်တန်ရှင်းလို့ချင်မှလုံးပါလေစိတ်ဝင်စားပန်လဲဖို့လဲစိတ်ဝင်စားဘူးဥပုံနေဥပုံဆောင်မှုလဲစိတ်ဝင်စားဘူးမနဲ့ထားတန်ဃာတွေဆုံးလောင်းမှုဆိုစိတ်ဝင်စားဘူးအဲ့ဒီလိုတရားပွဲရှိလို့တရားပွဲသွားဖို့တရားနာဖို့စိတ်ဝင်စားဘူးအဲ့ဒါအတ္တဓာလို့ခေါ်တယ် အဲ့ဒီအတ္တဓာဆိုတဲ့မယုံကြည်မှုရှိလို့ရှိရင်စိတ်ကောင်းတဲ့အလုပ်ကိုစိတ်မဝင်စားဘူးဆိုရင်ကံမကောင်းဘူးတဲ့ဒါကြောင့်ကံမကောင်းစေတတ်တဲ့စိတ်မဝင်စားဘူးကောင်းတဲ့အလုပ်ပေါ်မှာစိတ်မဝင်စားဘူးဆိုတဲ့သရတရားကင်းမဲ့နေတဲ့စိတ်ထားကိုသရတရားထက်သန်တာနဲ့ပြုပြင်ပေးလိုက်ပါစိတ်မဝင်စားရင်စိတ်ဝင်စားအောင်လုပ်ပါ ပဲဆရာတော်တရားဟောဟောရသော်ဘုရားတရားတွေကပဲဟောကြမှာပဲဖြစ်တယ်။သွားပြီးတော့တရားနာပါ။နာပြီးတော့တရားနာမယ်။အတိညာတိုးအောင်နာမယ်။ရေရမောရလို့ဆိုတဲ့အတွေ့တွေနဲ့မတွေ့ပါနဲ့။ဘယ်တရားဘောရကရည်ရတယ်ဘယ်တရားဘောရကတော့ငိုက်တယ်ဆိုတာမျိုးတွေမဖြစ်စေ။တရားနာတယ်ဆိုတာဘာအတွက်နာအတိညာရဖို့နာ။အနုဟုဆိုအလကားအညောင်းခံပြီးဘလုတ်လာငုတ်တုတ်ထိုင်မလို့ အသိဉာဏ်ရမှာတန်ဖိုးရှိတော့ဘောဒါကြောင့်မို့မယုံကြည်မှုဆိုတဲ့သရတရားကင်းမဲ့တဲ့စိတ်နေသဘောတရားကိုယုံကြည်မှုဆိုတာကိုယ်စိတ်တန်ယုံကြည်မှုဆိုတဲ့စိတ်ထားပဲရအောင်ပြုပြင်ပေးရမယ်ဒါတစ်ချက်အဟိရိကာဆိုတဲ့လောကလူတွေဟာမဟုတ်တာလောက်ရမှာမဆက်ဘူးမဟုတ်တဲ့အလုပ်ကိုမယုံမုံဘူး အဲ့ဒီမဟုတ်တဲ့အလုပ်ကိုမယုံနဲ့အဟိရိကဆိုတဲ့စိတ်သဘောဓာတ်ကိုပြင်လိုက်ပါမဟုတ်တာလောက်အောင်မှာရှက်တယ်မဟုတ်တာလောက်အောင်မှာယွန်းတယ်မကောင်းမှုအကုသို့ဆိုတာလူသိသိမသိသိဒီအလုပ်ဟာငါလိုလူမလုပ်ဘူးဆိုပြီးတော့ယွန်းမုန်းတယ်ဆိုတဲ့ဟိရိစိတ်ထားမျိုးရောက်အောင်ပြင်ပါအရှက်မဲ့တဲ့စိတ်ထားမျိုးမထားပါနဲ့အရှက်ရှိတဲ့စိတ်ထားမျိုးထားပါ အနုတ္တပမဟုတ်တာလောကတာမကြောက်လန့်ဘူးဖြစ်ပေါ်လာမဲ့ဒုက္ခတွေကိုခယူးမဆိုင်ဘူး
ဒီဘဝဒီကိုယ်ဆံဟိုဘဝဟိုကိုယ်ခံလိမ့်မယ်ဆိုတဲ့အတွေးတွေ မကြောက်ဘူးမကြောက်သည့်အတွက်ကြောင့်သက်ဆုံးသွားတယ်အေးမကောင်းမှုလုပ်ရမှာမကြောက်ဘူးပတ်ဝန်းကျင်ကိုဂရုမစိုက်ဘူးအိမ်တုံးကဲဆိုတဲ့လူတွေပေါ့နော်ဘယ်သူမှဂရုမစိုက်ဘူးဆိုတဲ့အဲ့ဒီစိတ်ဓာတ်မျိုးကိုပတ်ဝန်းကျင်ကိုလေးစားမယ်အမေဖေးဆရာသမားတွေရဲ့ဂုဏ်သိက္ခာကိုထိမ့်မယ်ကိုယ်ပတ်ဝန်းကျင်ကိုယ်လူမျိုးကိုထိမ့်မယ်ဆိုတဲ့ ပဝန်းကျင်ကိုလေးစားတဲ့စိတ်ဓာတ်မျိုးထားပါတဲ့ပြင်ရမှာဖြစ်တယ်ပေါ့မကောင်းတဲ့အလုပ်ကိုမလုပ်ဘူးနောက်တစ်ခုကပါတော့ဆိုလူတွေမှာစိတ်ဓာတ်နှမျိုးရှိတယ်အလုပ်တစ်ခုလုပ်ချင်းလုပ်မယ်ဆိုရင်အချိန်ဆွဲတယ်အပြင်းထူတယ်နော်အပြင်းထူတယ်အချိန်ဆွဲတယ်ဆိုတော့လူဆွဲလဲဆိုစောပါသေးတယ် စောပါသေးတယ်စောနေတဲ့အချိန်ဆိုရင်စောသေးတယ်ဟောယာတိဂုရုကအေးလို့ရှင်လဲယာတိဂုရုကအေးတယ်အေးလွန်နေတယ်ပူတဲ့အခါကျတော့လဲပူလွန်နေနောက်ကျသွားလို့ရှင်လဲနောက်ကျသွားပြီစင်ကြီးလေးတွေပေးပြီးတော့လူဟာအပြင်းထူတတ်တယ်အဲ့ဒီအပြင်းထူအချိန်ဆွဲတဲ့အကျင့်ကိုစိတ်နေသဘောထားကိုဖယ်ရှားပြရမယ် ဘယ်လို့ပဲလုံးလို့ကိုကစောစီးစီးရောက်အောင်လုပ်ပြီးတော့ကိုလို့ပြီးအောင်ကြိုးစားမယ်ဆိုတဲ့လုံလောက်ဝိရိယရှိရအောင်နော်အဲ့လိုလုံးလို့တဲ့အခါမှာစင်ကြီးပေးတတ်တဲ့လူတွေအလူပွဲတစ်ပွဲလူတယောက်ရောက်လာရောက်လာတဲ့အခါမှာဝေယဝိဆာလှုပ်ရှားနေတွေ့တော့ဟာကျွန်တော်အလူပွဲကြီးဝိုင်းလှုပ်ချင်လိုက်တာဗျာဒါပေမဲ့သမင်းကမစားသေးဘူးဘိုက်စားလို့ ဝိုင်းနော်ဝေယဝိဆာတွေလှုပ်ချင်ပါတယ်ဒါပေမဲ့ဘိုက်ကစားနေသေးတယ်ဆိုတော့အဟုတ်ထင်ပြီးသူသမင်းကြွေးကြသမင်းစားပြီးတဲ့အခါလှုပ်ရှားရှိတဲ့နေ့အများကြီးလှုပ်ချင်နေကြဒါပေမဲ့ဘိုက်ကလေးနေတယ်ခုတော့သမင်းစားတော့ကလည်းစားလို့လို့အကြောင်းပြသမင်းစားပြီးပြန်တော့လည်းဘိုက်လေးလို့လို့အကြောင်းပြအဲ့တော့မလှုပ်တာတူတူပဲလေအဲ့ဒါအချိန်ဆွဲခြင်းအပြင်းထူခြင်းပဲဖြစ်တယ် လောကမှာနေတဲ့ပုဂ္ဂိုလ်တွေဟာအချိန်ဆွဲခြင်းအပြင်းထူခြင်းဖြင့်ကြီးပွားတိုးတက်မှုမရနိုင်ဘူးတဲ့ဒါကြောင့်မို့ပြင်းရည်ခြင်းအပြင်းထူခြင်းအချိန်ဆွဲခြင်းဆိုတဲ့အကျင့်ဆုံးစိတ်နေသဘောထားတွေကိုပြင်ပြီးတော့ဘာလှုပ်လို့နောက်မဆုတ်ဖက်တက်တက်ကြွကြွချိုးစားအထုတ်မယ်ဆိုတဲ့လုံလောက်ဝိရိယစိတ်နေသဘောထားကိုပြင်ပါအဲ့ဒါဆိုရင်ကံကောင်းလာပါလိမ့်မယ်ကံကောင်းခြင်းအဲ့ဒါလှုပ်